ဒီဒီဘက်ဆယ်လီစနက်စီစဉ်မှာပါဝင်မဲ့သူကဘာလို့ဖြစ်မလဲဆိုတာကြည့်လိုက်ရအောင်မမေနဲ့နောက်ပဲဖြစ်ပါရယ်မမင်္ဂလာပါမင်္ဂလာပါဟာဒီနေ့ signature night market မှာဘာတွေလုပ်နေရတော့ဒီနေ့လားဘာလုပ်နေလဲဆိုတော့ဈေးရောင်းနေတာပေါ့နော်ဘာရောင်းလဲဆိုတော့ cosmetic ရောင်းတယ်ပြီးတော့အနောက်ဆိုင်ကအကင်နေရောင်းပါတယ်ဒီပါဒါဆိုဆယ်လီစနက်မေးခွန်းတွေဖြစ် ready ပဲလား ready ပဲဟေးဘယ်လောက်ရှိလဲသိစင် wait တရားတိတိဟာကလေးလေးနော်ကလေးလေးဟုတ်တယ်ကလေးလေးမိတ်ကပ်ပါတဲ့လှလားမိတ်ကပ်မပါတဲ့လှလားမိတ်ကပ်မပါတဲ့လှအလန်းစားရေကူးဝတ်စုံလေးကိုဝတ်ပစ်ခဲ့တာတိုက်တယ်လေချက်သူကကိုယ့်ရဲ့ဘယ်အချက်ကိုကြွေးခဲ့တာလဲရှင်လဲတက်တက်လေးပေါ့ကိုယ့်ရဲ့အားနေချက်ကအားနေချက်ကလားကြီးလိုက်တော်များများကောင်းလေးတွေကကြွေသွားတယ်လေကိုယ့်ကိုဝေဖန်တဲ့သူတယောက်နဲ့အပြင်မှာတွေ့မယ်ဆိုဘာလုပ်မလဲအဲခင်ဗျာဆက်ဆံမင်းမှာပေါ့ပြုံးပြုံးလေးပါပဲဒါဆိုရင်ဘယ်တော့တော့မရှိမဖြစ်ပါသွားတဲ့အရာဆိုရင်ရောနှကန်းနီနဲ့ပါနီအကြောက်ဆုံးဖြစ်ပျက်တစ်ခုကိုကြုံဘူးလားအကြောက်ဆုံးဖြစ်ပျက်တစ်ခုကိုကြုံဘူးရဲ့အမြန်လမ်းမှာခီးသွားတော့ဟာအိမ်အိမ်ကားနဲ့ခီးသွားတော့တရေချောက်ခင်ရဘူးရဲ့အဲ့ဒါတော့အကြောက်ဆုံးပါပဲရုပ်သားလေးတွေပေါ်ထားရကိုယ့်ရဲ့အမြင်ရောထွေထွေထူးထူးတော့ဘာမှမရှိပါဘူးကိုကိုကိုစကလုံးသုံးလုံးနဲ့အထိပ္ပယ်ဖွဲ့ရမှာဆိုရင်ချစ်စရာကောင်းတယ်ဆက်စီလားကျူလားကျူချစ်သူလားတငယ်ချင်းလားတငယ်ချင်းဒီစားကနှစ်ယောက်ထားဘူးလေဒီစားက၂ယောက်ထားဘူးပါတယ်စနိုက်ကျော်ခံရဘူးလားစနိုက်ကျော်ခံရဘူးလားမခံရဘူးပါဦးအချစ်လားတန်ရုံးစင်လားတန်ရုံးစင်အကြောက်ဆုံးတလိဆန်အကြောက်ဆုံးတလိဆန်ပိုးဟက်အမှုပညာလားစီးပွားရေးလားစီးပွားရေးချိုလားဆက်ဆက်ဒီဘာရီကိုလိုက်ရောပေးစိတ်စိတ်နေရအမြဲပတ်စီပတ်စီမလောက်ပါနဲ့လို့ပေါင်းထားပြီးတော့ရောလက်ထပ်ပြင်မလဲကျွန်တော်ရဲ့လူကြီးများအနေနဲ့30လောက်မှပြင်မယ်ထင်တယ်ဒီပါဒါအလုပ်ချုပ်နေကြရတဲ့အနေပြီးရောဆယ်လီစနက်ပရိသတ်တွေကိုဘေးကုန်းလေးဖြစ်ပြီးသားဆိုတော့ပရိသတ်တွေကိုနှုတ်ဆက်ပေးပါအောင်ရှင်းဟုတ်ကဲ့ပါအာမင်းဖြစ်တော့အမားပါရင်လည်းခွင့်လို့ပေးပါလို့ပြောနေနဲ့ဖြေထားတာပါအလုပ်ကျေးဇူးတင်ပါတယ်ပတာတာ